ဆိုတာတော့ကအလုံးအနန္တ၅ပါးကိုရှစ်ခိုးပါဤဖုရားအနန္တ၅ပါးကိုရှိခိုးပြီးတဲ့အချိန်ခါမှာတရားဝဲကမြောက်ဥက္ကလာပမြို့နဲ့ဆက်လျက်ရက်ွက်၌နေထိုင်ကြကုန်တော့တရားဓမ္မများကနေပြီးတော့ဘုန်းကြီးတို့ဒီတရားဝဲကြီးကိုဖြင့်ပါတီတွေကောင်းစီတွေအလောင်းကောင်းတော့သမဝါယမအသင်းဖွဲ့တွေလူကြီးမင်းများကိုယ်တိုင်တရားနာပြိဿဦးစီးပြီးတော့ရက်ွက်သူရက်ွက်သားများကနေပြီးတော့တရားဝဲကြီးကိုပြင်လျောက်ကြဒါနှစ်ညမြောက်ပြီးဆုံးတဲ့နေ့ပေါ့ဒီပြီးဆုံးတဲ့နေ့တရားဝဲကြီးမှာတရားနာပြိဿကလည်းမိမိတို့တက်ဆန်းသမျှဝိုင်းဝန်းပြီးတော့ထူထမ်းလိုက်ကြတာနောက်တစ်ခါဆွမ်းလူရှင်များကလည်းဦးစိုးမြင့်တို့ဒေါက်ခင်များတို့ဆက်လျင်ရက်ွက်ကနောက်ဦးကြည်လွင်းတို့ဦးသားမြင့်တို့ဆက်လျင်ရက်ွက်ကနောက်ဦးခင်မောင်အေးဒေါ်ချင်းအေးဆက်လျင်ရက်ွက်ကပြီးတော့လည်းပဲဒီတရားဝဲကြီးနဲ့ပတ်သက်ပြီးတော့အဆဆအရာရာဘုန်းကြီးတို့အစိုးရမူလာရမှနေ၍အမကဘုန်းကြီးတို့တဆယ်မှကျောင်းအုပ်ဆရာကြီးနဲ့ကျောင်းအုပ်ဆရာကြီးဦးစိုးမောင်နဲ့တကွဆရာမများကနေပြီးတော့စင်းနေရေးရအတွက်အားလုံးကိုဝမ်းကူညီကြလို့ဒီတောင်းချီနေတဲ့ပိဋကကြီးကိုနိုင်နိုင်နင်းနင်းဆောင်ရွက်နိုင်ကြပါလေဒါတွေကလည်းများစွာဘုန်းကြီးတို့ကျေးဇူးတင်ရှိပါလေဒါရီကျေးဇူးတင်ရှိသည့်အလျောက်ဖုန်ကြီးတွင်ကျေးဇူးတင်ယုံမကတရားဝဲပစ်လျှောက်ကြတဲ့ဟောဒီမြောက်ဥက္ကလာပနဲ့ဆက်လင်ရက်ွက်မှရက်ွက်သူရက်ွက်သားရက်ွက်သူရက်ွက်သားယောက်ျားမိန်းမကလေးလူကြီးဒီပုဂ္ဂိုလ်များကနေပြီးတော့များစွာကျေးဇူးတင်ရှိပါတယ်ကဲဒီတော့တရားနာပိသအခုဟောမဲ့ဇတ်ထုတ်ကဖုန်ကြီးတို့ဒါနကိုဖြက်ဗိမာန်ပြက်ဆိုတဲ့ဘုန်းကြီးဇက်လန်းကိုခေါ်ရဒေသကြီးဒီနေ့ဟောမဲ့ဇက်လန်းပါတဲ့တို့ဒါနကိုဖြက်ဗိမာန်ပြက်ပြီးအောင်ပြောခြင်းတော့ပိတ်မှန်လို့ခင်ဗျားတို့ခေါ်ရမှာပေါ့အမှန်ကဘာတစ်ချိုင်နဲ့မရေးချနဲ့နတ်တတ်ထားရဒါနကိုဖြက်ဗိမာန်ပြက်ပါတဲ့တို့ဒီရေတနာကိုကျွတ်တို့သုံးလောကထောထားသားပြည်လို့မြတ်စွာဘုရားသခင်ကိုရောညာကြည်သည်ပါပောပိပတ္တိဘတ်တရာအစချင်းတဖြင့်ဟောအနာရဘိန်တထေးကြီးကိုအကြောင်းပြုပြီးတော့ဟောပါလေဗျာအနာရဘိန်တထေးဆိုတာကျွတ်တို့ငငယ်တုန်းကတော့မသိလို့ဟာအနာရဘိန်တထေးဆိုတာအနာရီသိပ်ပေါ်တာကွာဒီလိုထင်ခဲ့တာဘယ်ဟုတ်မလဲအနာရဘိန်တထေးဆိုတာအနာထပိဋကတ်တလို့ပါသဖြင့်တရားနာပိဋကတ်လဲတချို့သဘောပေါက်ကြပြီးသားဖြစ်ပါအာထာယအာကိုယမဲ့နေတဲ့စာယမဲ့တောက်ယမဲ့ပုဂ္ဂိုလ်တွေကိုထမင်းပိဋတ်တဲ့တထေးဗျအနာထပိဋကတ်ဆိုတာဒါကြောင့်အနာရဘိန်တထေးကိုနားလည်အောင်အဓိပ္ပာယ်ပြန်လိုက်တော့အကူရမဲ့နေတဲ့စားရမဲ့တောက်ရမဲ့လူတွေကိုထမင်းပေးတဲ့တထေးလို့အဲ့ဒါလို့မှတ်လိုက်ကြစမ်းသဘောပေါက်သွားပါလားဒီတထေးဒီတရားနာပိဿကြီးမြတ်စွာဘုရားကိုရောင်မြတ်ကြီးအားတာလနာကိုကြီးညိုလွန်းလို့90နဲ့လူတွေအကုန်ကြခံပြီးတော့လှူဒန်းခဲ့တယ်တရားနာပိဿအေးဒါဘယ်နဂရီတွေအကုန်ကြခံလှူတာအနာရဘိန်တထေးကြီးတောင်မှလှူလိုက်တာ94ကြေဆိုတော့9ချက်30ခမရတို့တာဝန်လေးမနေကြနဲ့နေ့စဉ်နေ့စဉ်ဖယားကိုရောင်မြတ်ကြီးကြောင်းတော်တို့၃ချိန်သွားဘယ်နှချိန်သွားတုံးကြီးသာအဲ့ဒီလို၃ချိန်သွားတဲ့အချိန်ခါမှာနတ်နဲ့ခင်းပါနေသွားသလဲလို့ဆိုတော့ယာခုနဲ့လှူစရာလက်ထဲအမြင်ပါနတ်နဲ့ခင်းပါနေသွားတယ်လို့ကြောင်းတော်နေလည်းခင်းကြတော့ထောမစီဦးရည်နဲ့သွားနေလည်းခင်းကြတော့ဘာနဲ့သွားညကြောင်အချိန်ကြတော့ဟောပန်းစီမီဖျောင်းတိုင်နဲ့တကွတန်ဃာတော်တွေအတွက်လှူဒန်းရန်ပဆိုးတွေကိုတစ်ခါတစ်ခါယူသွားအော်အနာတော့မလက်ထဲလှူရရမပါဘူးလို့
ဒီလိုဖြစ်မှကိုစိုးလို့နာနဲ့ဖြစ်မှပါပါလိမ့်ပြေသာຢາກຸນິເລມາທໍບະຊີອູເອຍາໃບມາປັນປະຊູປັນປະຊູສຸດອະຕູກောက်ບໍກວ້ເອີ້ດີລູຈ້ອງດໍໂຕກວ່າປີດໍຫຼຸດັ້ງແດດີລູຫຼຸດັ້ງປີດໍລາແຂຍາມາຕຽນາປິດຕາດີກະນີ້ດໍອະນາກະບິນຕະທີຊີມ້ວຍບີມ້ວຍບີอ๋อถ้าจองแล้วตะชู่อ่ะคุขิပြောနေじゃတဲ့ဟေးပုံညာပြီဆိုတာကုံတာရှိတာကွာလူတယ်ဆိုတာမဲတော့ကွာဒီလိုလူတွေလည်းจิตတို့ပမာတိအတော်ပေါ့အဲ့ဒီပေါ့တဲ့လူတွေလည်းအလားတူတရားနာပြိတ္တအနာတပိန်တထေးကြီးရေနစ်ရဝါကူမဲ့ဗိမာအပြက်ခံရမဲ့ပုဂ္ဂိုလ်တော်တော်ကြာပေါ်လာလေအလားတပိန်တထေးကြီးဘယ်ထိအောင်ဝဲသွားတယ်လဲဆိုတော့ကုံလေရကနေပြီးတော့ကျွေးယူပြီးချေးကြငှားကြတယ်ငွေပေါင်းက78ကတိတဲ့ယူပြည်သားကုံလေရကသူ့ထံလာပြီးချေးငှားယူတဲ့ငွေတွေဘယ်လောက်တော့78ကတိပြီးတော့တရားနာပြည်သားမြေမှာမြုပ်ထားတဲ့တပြည်သားမြေမှာမြုပ်ထားတဲ့ငွေတွေ78ကတိကလည်းမြည်ရည်တွေကြီးပြီးတော့ဟောသမုတ်တရားထီအောင်မြေထဲမျောပါတာဘယ်လောက်တော့ဆက်ရှိကလေးကုံတွေချေးတာဘယ်နှကလေးတို့ဆက်ရှိကလေးပေါင်းတော့ဟဲ့ကဲ36ကလေးကွယ်ကုံတော့အဲ့ဒီလို54ကလေးကုံကြခန့်လူရမ36ကလေးဒီငွေတွေလဲကုံရှိသမျှပစ္စည်းတွေလဲတဖြည်းဖြည်းလှူးလာလိုက်တာအတော်မွေးသွားပြီဒီလိုမွေးသွားတဲ့အချိန်ခါမှာအကွက်ကောင်းကိုစောင့်နေတဲ့အနာရဝိန်တထေးကြီးရဲ့အိမ်မှာလေခုမြောက်သောတကားမှာနေတဲ့တကားဆောင်နတ်ပါဏတ်တုံးဟိပါဏတ်ပါဗျာပိဒါကြီးမှတ်ထားနော်ခင်ဗျားတို့အိမ်ဒီမှာအိမ်ဆောင်နတ်အိမ်ဆောင်နတ်ဆိုတာရှိအိမ်ဆောင်နတ်လဲအိမ်ဆောင်နတ်တိုင်းကောင်းတယ်မထင်နဲ့ခင်ဗျားတို့ခင်ဗျားတို့အခုပြောနေတဲ့ခင်ဗျားတို့ကိုးကွယ်နေတဲ့နတ်ကတော့ကောင်းပါတယ်ဟုတ်တယ်လीတော်ကြနတ်ကကြုတ်မြဆောင်ထိုးခြင်းထိုးနေမှာအော်တရားနာပိဋကနတ်တွေအကြောင်းကျုပ်နည်းနည်းပြောရမယ်ဆိုရင်ခင်ဗျားတို့မှတ်လည်ထားပါနတ်ဆိုတာလေနတ်ဗျဒါလောက်ပြောသိတယ်နတ်နတ်နော်အခုခင်ဗျားတို့ကိုးကွယ်နေတဲ့အိမ်တွင်းမင်းမဟာဂီရိတို့အိမ်တွင်းနတ်ဆိုတာလေဟိုနတ်ကြိုက်တဲ့အစာလေးကျုပ်ပြောနေ့စဉ်လေကိုပြုတဲ့ကုသိုလ်လေးအမျှဝေးအဲ့ဒီအိမ်ဆောင်နတ်ကိုမေတ္တာပို့အိမ်ထဲမှာကြက်တွေရုပ်တဲ့ဇာတ်တွေကိုရှောင်းအဲ့ဒါနတ်ချစ်ခင်အုံးပြီးကြောင်းနဲ့လည်းဖက်ထုတ်တယ်ကြိုက်မှတ်ထားနော်အုံးပြီးကြောင်းနဲ့လည်းဖက်ထုတ်တယ်ကြိုက်တယ်မယုံလို့ရှိရင်တရားနာပရိသတ်အဲ့ဒီအုံးပြီးကြောင်းဖြုတ်ရဲဖြုတ်တာပြစ်ပါမေတ္တာနိုင်နိုင်ပို့အမြအတန်းဝေပါအုံးပြီးကြောင်းတယ်ကြိုက်အခုတော့ခင်ဗျားတို့ကအုံးလေးကြောက်ကြီးတော့ထားပါရဲ့တနခါရေတော့ပက်ပါရဲ့တပြေခက်တော့ထိုးပါရဲ့ပြီးတော့လဲခင်ဗျားတို့ကအုံးလေးကြောက်တာပြီးတော့လဲအုံးလေးကြောက်တာအာရှေ့ပါပြောမှမသိဘူးသတိထားတရားနာပြိတ္တဖြုတ်ရဲလို့ရှိရင်မေတ္တာပို့အမြဝေပြီးတော့အုံးလေးကြောက်ဖြုတ်ပြစမ်းပြေးလာကြည့်ဖြုတ်ရဲပါမလားဖြုတ်ရဲပါဗျာဟေးကလေးကြည့်ပြောမင်းမိပါရအိမ်ရရိုက်လိမ့်မယ်ရိုက်လိမ့်မယ်ခေါင်းလေးကြည့်ပြောဟဲ့မလုံးနဲ့ကွာဖွားကြီးတွေကသိပ်သန်းနေတာကဲပြေးတာကြီးဖြိုးရဲလားဖြိုးရဲပါဦးဗျာကဲမဖြိုးရဲဘူးကြပါနဲ့ဗျာဒါပဲကောင်းပါလေတော်ကြဖုန်းကြီးဟောလိုက်တာနဲ့ဟိုတရားနာပြိတ္တဟိုကိုတတ္တိနဲ့လားကိုဖြုတ်ပါတော့ကျုပ်ရှိအများဥကလှဲ့လာမှာဗျာဟောတဲ့တရားယုံကြည်လို့မေတ္တာပို့မယ်အမြဝေမယ်အုံးကြီးကြောက်တော့မထားဘူးဆိုပြီးဖြုတ်ပြီးဆိုကြပါစို့ကဲအုံးကြီးကြောက်ဖြုတ်တဲ့နေ့ဘိုင်းနာပြီဆိုကြပါစို့ဒီဘက်ကအုံးကြီးကြောက်ရှိတော့မှလည်းနာတာပါပဲဒါပေမဲ့အုံးကြီးကြောက်ကြီးဖြုတ်လို့ဒီဘိုင်းနာတယ်လို့ဖြစ်တော့မယ်ခင်ဗျားတို့ရဲ့ဥပါဒံခေါင်းကိုက်ပြန်တော့လည်းအုံးကြီးကြောက်ဖြုတ်လို့ကိုက်တယ်လို့ဖြစ်တော့မယ်မြားကကျုပ်ဘက်ကိုလှဲ့တော့မယ်ဒါကြောင့်မဖြုတ်ရဲမဖြုတ်နဲ့အကြည့်ရှုတာလုပ်ကြအဲဖြုတ်ရဲရင်တော့ဖြုတ်ပေါ့ဒီအုံးကြီးကြောင့်နဲ့ပတ်သက်ပြီးဟိုတခုတော့နည်းနည်းပြောရအောင်တရားနာပြိတ္တ
ဟိုခင်ဗျားတို့အယူဝါဒတွေပြောပါတယ်မြေမနာတရားနာပိတာအယူသီးလုံးလို့ရှေးတုန်းကလင်မယားနှစ်ယောက်သူတို့သမီးလေးပြက်စီးတော့ငုံလိုက်တာယောက်ျားကတော့မင်းမပြောင်ပြောင်ဒီထဲမိမလှုပ်တဲ့လူကတုတ်တန်သွားသွားပြီးသမီးလေးကူနာမှာသွားပြီးတော့စပွဲတောက်ဖွဲ့လေးတွေချာပြီးတော့သမီးငါသမီးဆရာအမေလာပို့တယ်လေလာစားလဲပါအောင်လို့လားသမီးရဲ့အမေကိုကိုယ်တိုင်လေးများလာပြီးတော့ပြတ်ဆက်ပါအောင်တော့လားအလကားပြောတာကိုယ်တိုင်ကျရင်သူတက်ပြီမှာနေ့စဉ်သွားသွားငိုအဲ့ဒီတုတ်တံမှာဂူရီကြားထဲမှာဘိန်းစားတယောက်ကလည်းဘိန်းရှူစရာငွေအပြတ်ဒီမိမလားလာငိုတော့အကြံပေါက်ရွှေရောင်ငွေပြားတွေကြိုက်ပြီးငါကကြားလောက်တာကောင်းအိမ်ပြန်ရွှေရောင်ငွေပြားတွေကြိုက်ကြားဝတ်တဲ့နောက်ဝတ်တန်းစားတွေဝစ်ပြီးတော့အဲ့ဒီမိမမလာခဲ့သူကတုတ်တံကညောင်မီးတက်အဲ့ဒီမိမလည်းရောင်းရောင်းကြွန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 ်းနဲ့လှုပ်အလိုတိမတူတော့ဟောတရားပဲတရားလည်းတရားနာပြီးသင်ကြိုင်သွားဆင်ငါတရားတိတရားဖယ်ထက်ကအတာဝရိနာထက်ကတိတရားလုံးဘာလို့ရှင်းလားဟောဘာလို့ရှင်းရမလဲတဲမိုက်တဲ့လင်မယားသမီးလေးတယောက်ဆင်းမူးထားအမလေးလူဝါတော့ကဘုလို့ဆင်းကြဆင်းကြကြည်သာအခုတေတော့ထမင်းတော့အင်ကြီးကောင်းတောင်မှချွတ်ယူလိုက်ကြလက်ဝတန်စာတွေဘာတခုမှမပါဘူးအခုနတ်ပြေရောက်ပြီးနတ်သမီးကြီးရှင်လိုက်တော့တစားဗလာမရှိဝတ်စားစရာမပါတာနဲ့မှိုင်းငိုနေလို့ဟဲ့မငိုနဲ့ငါကောပြောပြီးပဲဆိုပြီးရှင်းရရဗျာဟာပိုင်လိုက်ပုံတကြားတကြားမလေးမကြမေတာပြည့်နေပါအိုးမလေးဒီလိုဆိုရင်ကျုပ်သမီးလေးမျက်လာငဲနေတဲ့နတ်သမီးချင်းမတူလို့ဆိုရင်ကျုပ်အိမ်ပြန်ပြီးယူပါဦးမယ်တရားမေခဏနေပါဦးအေးနန္ဒာယူရဲ့အိမ်ပြန်လက်ဝက်လက်စားတွေထုတ်တစ်တာကြီးဖွင့်တစ်တာတောင်ပိတ်ခဲမိဘူးတရားနာပိတ်တာအထုတ်ကြီးနဲ့ထွက်လာတောက်ကြလို့တဲ့လူကလည်းတရားနာပိတ်တာကြီးမရှိသေးဘူးပေါ့မသိသေးဘူးပေါ့ဒီမှာယူလာပြီးတော့တရားမေတရားမေသမီးလေးဒီပစ္စည်းတွေပေးလိုက်ပါဆင်းခဲ့ပါတရားမေရဲ့ယူတော့ပါတရားမေရဲ့ဟဲ့ငါတရားတကိုးနဲ့ထားပြခဲ့ပြီးတော့မှတကူနဲ့ဆင်ကားထားယူမယ်ပြားနေတကူနဲ့ယူမှာတဲ့ဝေးဒါဆင်းရင်ကိုဟွာတရားဟိုညိဒီညိနဲ့သူကိုကားကြီးဆင်းရမှာကဲဟိုကပြန်သွားအထုပ်ကလေးချထားကြတော့အထုပ်ကလေးယူဒီထက်မိမပြန်သွားလင်လုတဲ့လူကဟောမင်းပိုက်ပါကွာတမိတစ်တာဖွင့်ထားကိုမီဝေစားလည်းမရှိတော့ဘူးကျူတော်ဝေစားလည်းမရှိတော့ဘူးမလေးတော့နဲ့အလကားရမ်းပြီးတော့ပူနေကျွတ်တော့တမိနှက်ပြရောက်တယ်နတ်ပြည်ရောက်တဲ့အဲ့ဒါပဇာမင်းကိုယ်တိုင်ဆင်းလာပြီးတော့တမီးလေးနတ်တမီးချင်းမတူလို့ဝတ်စရာစားစရာမရှိလို့ဆိုလို့ကျုပ်သွားပို့လိုက်ခင်ဟေးမိုက်ပါဟာငါပြန်ပြောရောပေါ့တမီးလေးထမကြီးနာမာရအောင်ဟေးမာရတာတွေပြောပါစေမဖြစ်ဘူးငါမြင်းနဲ့လိုက်မှမြင်းနဲ့လိုက်မှဆိုပြီးမြင်းနဲ့လိုက်သွားဟာမြင်းခေါ်တာကြားတယ်မြင်းခေါ်တာကြားတယ်ကိုမီးမယောက်ျားလိုက်လာပြီရှင်နဲ့မဖြစ်ဘူးဆိုဂူဒီတဲ့ဝင်ပို့ဒီထဲတရားနာပိသရေဟိုယောက်ျားလုပ်တဲ့လူကညောင်မင်းကြီးနင်းချီပြီးတော့တရားနာပိသဂူရီရက်လှက်ပါရှာမဖြစ်ဘူးဒီလိစားပေါ်တော့ခတ်တော့သူပြေးမှဆိုဂူရီထဲကထွက်ပြေးပြီးဘာပြောကောင်းမလဲဟိုယောက်ျားချီထားခဲ့တဲ့မြင်းမော်သွားတယ်ခုံတက်ပြီးမြင်းနဲ့ဆိုင်မြင်းနဲ့ဆိုင်တာအပြစ်တင်တယ်ထင်တယ်လားမတင်ဘူးဟာတဲတော်တယ်တရားတာဂျော်ဂီပြေလို့ဝင်စားတာနဲ့တူကြည့်တော့မြင်းစီတတ်တယ်မဖြစ်ဘူးခတ်တော့တော့မှာမေဘာတရားမေတရားမေဟောဖြည်းဖြည်းလောက်ပါရောက်မှာပါပဲမာတယ်မာဂျီနာတို့ခုမှလည်းစမ်းမရစေတမီးလေးထန်ရောက်လို့ရှိရင်ပြောလိုက်စမ်းမအဖိုးလောက်တဲ့လူကလည်းမြင်းပစီပေးလိုက်တယ်လို့တိုင်ကုံတော့ရှိတာစီဩဒီလိုတရားနာပြိတာဘူးမသိဖာမသိနဲ့ထင်မိထင်ရယုံတတ်ကြတဲ့သဘာဝကျုပ်ကခမည်းတော်ကိုးကွယ်နေတဲ့အိမ်ဆောင်နတ်တွေကိုမသက်ထားလို့ပြောတာမဟုတ်ပါဘူး။နော်အိမ်ဆောင်နတ်မေတ္တာရှိတဲ့ဤမယုံရင်မှန်မှန်ကန်ကန်ဟောတတ်တဲ့နတ်ကတော်မေးကြည့်ပါ။မေတ္တာပို့အမျှဝေတာအုံမီကြောင့်လည်းတစ်ဖက်ထုတ်တဲ့ကြိုက်တယ်။မေးကြည့်ပါဒါဓမ္မဒိဋ္ဌာန်ကြကြပြောနေတာပါ။မှန်ရလားပြည်သက်ကြီး။ကန်ကြည့်လေတခုတကဆောင်နတ်တကဆောင်နတ်အနာရဘိန်တစ်ထဲကြီးမွဲသွားမောဆိုတရားနာပိသမြတ်စွာဘုရားကိုတော်မြတ်ကြီးလှူရတာချင်းကြည့်တော့ပုံးကြီးနဲ့သကွဲပဲလှူနိုင်တော့ပုံးကြီးနဲ့သကွဲထမင်းပဲလှူနိုင်တော့တဲ့ပြု
ဒီလိုပုံရင်တဲ့သဘောထမင်းကိုလှူနိုင်တဲ့အခြေရင်ဘုရားကုရောမြတ်ကြီးကြောင်းတော်ရောက်သွားတော့တရားတော်တစ်ထေကြီးတဲ့အနုဒါနာများပြုရရဲ့လားမှန်လားပါပြုရပါလေဘုရားဘုရားတို့တော့ပြုပါလေအလှူဒါနာကအရင်လုံးငါလိုမုံမွန်းမြတ်မပြုနိုင်တော့ပဲနဲ့မှန်လားပါဘုရားတပည့်တော်မွေးလို့ရတာနဲ့ပုံရင်နဲ့ဆက်ွက်ထမင်းသာလှူနိုင်မှာတော့ဒီဘုရားဟဲ့တရားတော်တစ်ထေကုန်းကြီးနဲ့ဇကွဲထမင်းလှူရလို့လေအနည်းငယ်မျှဆိုပြီးအာမလျှော်နေနဲ့အခုအရိယာပုဂ္ဂိုလ်တွေကိုတင်လှူရတယ်အရိယာတန်ဝါးတွေကိုတင်လှူရတယ်ငါဖရာကိုတော်မြတ်တိဟောဝိလာမပုံနာကြီးဖြစ်စဉ်အခါတုန်းကသာသနာ့ဘအချိန်မှာလှူလိုက်တာတိုင်းပြည်မိโกဒိတ်ချက်ပြုံမဆားရအောင်တိုင်းပြည်ကိုချက်ပြုတ်မစားရအောင်မိဘဒိတ်လူပဲဘူးတယ်ထုံလုံးထုံလွားတွေနဲ့မထုံရမထင်ရပဲနဲ့ငါဖရဲအလောက်ဝေလာမှာပုံသားကြီးကျွေးတာတွေကိုစားပြီးတော့လာခဲ့ကြရတယ်ဒီလောက်ထိအောင်လူပင်မယ်လို့အခုသင်လူရတဲ့အရိယာပုဂ္ဂိုလ်မျိုးတယောက်မှငါမတွေ့ခဲ့ဘူးလို့ဟောဖရဲကိုတော်မြတ်ကဝေလာမှာပုဂ္ဂိုလ်ဟောပါတယ်ဗျာအဲ့ဒီလိုဝေလာမှာပုဂ္ဂိုလ်ဟောပြီးတဲ့နောက်ခွန်းလေးကတကားဆောင်ပြန်ဆက်ကြပါစို့တကားဆောင်နတ်တကားဆောင်နတ်ကတရားနာပိတကြည်စံအနာရိုးတထေကြီးမွဲပြီမွဲပြီအနာရိုးတထေကြီးသူချမ်းသာနေတဲ့အချိန်လုံးကတော့အခွင့်မရသေးလို့ငါစောင့်ပြီးတော့လာခဲ့ဘယ်နဲ့ဂေါရမနဲ့သူတပည့်သားတာဝကတွေလှူဒီအိမ်မှာကြွကြွလာကြတဲ့အချိန်ခါမှာငါဒီသူတို့လာတဲ့အချိန်ခါမှာတကားတော်မနေနိုင်ပဲနဲ့အောက်ဆင်းဆင်းပြေးရအလုံးရှုပ်တယ်အလုံးရှုပ်တယ်ဒီဘုရားဂေါရမနဲ့နောက်ပါသံဃာကြီးကြွလာငါဆင်းဆင်းပေးရနေရဖဲဖဲပေးရဒါကြောင့်တရားနာပိသဘုရားကိုယ်တော်များနဲ့သံဃာကြီးနေရဖဲပေးရတာအလုံးရှုပ်တယ်ဆိုတာလူတွေမအောင်မိတာလူတွေအောင်မိတာမဟုတ်ဘူးနတ်ကလည်းအောင်မိခင်ဗျားတို့ကျွတ်တို့ကြီးမှာပေါ့အခုခေတ်တို့ကြီးနေရင်အကောင်းသားတဲ့ဘုန်းကြီးတစ်ပါးကြွလာပဆိုးခင်းပေးရစောင်းခင်းပေးရအလုံးရှုပ်တယ်ဒါကြောင့်ကတမန်ကဆံကပြောတယ်မအောင်မင်းနဲ့တပြေလုံးလှဲ့သွားနေတဲ့ဘုန်းကြီးဆိုတော့ဒီလိုလူတွေပေါ်ပြီးကျွတ်တို့တိုင်းပြည်ဝန်းနေစရာကြီးဝန်းနေစရာကြီးကိုမကြည့်နတ်ကြီးမှပေါ့နတ်ကအပေါ်အဆင်းပေးရလို့တယ်ဘုရားကိုယ်တော်များနဲ့တန်ဃာတို့တွေသူမကြည့်ဘူးအဲ့ဒီတော့ကလည်းတထေကြီးကဘုန်းကံမြင့်နေတော့သူအခွင့်မရလို့မပြောခဲ့မွဲသွားတဲ့ချိန်ခါမှာသူရင်နဲ့ရဝန်းကူတော့မတဲ့မဖြစ်ဘူးဒီကိစ္စငါပြောမှညအခါမှာအဲ့ဒီတကားဆောင်ကဝင်လာအလိုအယောင်ကလည်းတင်းမသူလုံးတထေကြီးကမေးတထေကြီးတဲ့ငါဒီလေးခုမြောက်သောတကားမှာစောင့်တဲ့တိတ်တိမ်ကနတ်ဖြစ်တယ်ပင်ကိုဆုံးမတရားရှိလို့တရားစရာပြောတရားရှိလို့တိုင်နာမေးပြောပါပြောပါနားထောင်မှမယ်ဆိုပြီးနားထောင်တဲ့အခိုက်အတန့်မှာသူပါတွေပြောလိုက်ပင်အနာတပိန်တထေကြီးသည်ဂေါရမနဲ့ဂေါရမတတိတဝကတွေကိုပင်ဒီအမြဲတစေလှူဒန်းပေးကမ်းပြီးတော့လာခဲ့ရှိတာဒီကုန်ပြီ။အိုးစင်းလှူနေခြင်းအခါကာလတုန်းကတထေကြီးမလှူနဲ့ပင်မွေးသွားလိမ့်မယ်လို့ငါပြောလိုက်ရင်လေချမ်းသာနေတဲ့အချိန်ဆိုတော့သင်ယုံရင်မှယုံမယ်မဟုတ်လား။အခုအချိန်မှာငါပြောလို့အခွင့်သင်လာလို့ဒေလီယခုပဲလို့ဂေါရမနဲ့ဒေဟိတပ်ယဟန်တော်တွေလှူလို့ယခုလို့မွဲခဲ့ရဒီထဲတင်းဆက်ပြီးတော့လှူအောင်မယ်ဆိုရင်တနေ့စားစရာမရှိတဲ့အပြင်ငတ်ပြီမှတောင်းဆိုရင်ရတယ်တထဲကြီးယခုပင်ပြီးမွဲတဲ့ချိန်ခါမှလည်းလှူတော့မှာပဲလားရှော့ရှော့ပေါ်ပေါ်လို့အလှူဒါနာကြောင့်ကိုယ်ဒုက္ခဖြစ်တိုင်းလက်တွေ့ကြုံရပြီနဲ့အကျိုးလိုရောင်ရောင်နဲ့နတ်ကသွားပြီးတော့ပြောလိုက်အနာတပိန်တထေကြီးရဲ့စိတ်ဓာတ်တော့ဘလောက်ပြန့်ခိုင်မလဲဆိုတော့ဟေးနတ်ရုပ်မှာပင့်ဩဝါဒဒါပဲလားပင့်တရားစရာဒါပဲလားပင့်ဆုံးမပေးတာဒါပဲလားငါလိုဘုရားကိုယ်တော်မြတ်နဲ့တန်ဃာတော်ကြီးကိုးကွယ်နေတဲ့ကြည်ညိုနေတဲ့တထေကိုပင့်ဖြတ်စည်းလို့ရမလားတလောက်ထီအောင်ရုံမာတဲ့နတ်လှူတာတန်းတာတွေတော့ပါတိမခေါ်ပါပဲနဲ့
ငါလူတဲ့ဒါနကိုလားဖြက်စီးတယ်ပင်စကားနားထောင်ပြီးပင့်နောက်ကိုလိုက်လေမလားလို့ပင့်နောက်မလိုက်တဲ့ပြင်လေပင်လုံးနဲ့ရုပ်မှကိုငါမမြင်ခြင်းဘူးဘာငါ့မှာမနေနဲ့နှင်ထုတ်ပြီပြို့ပြေသာနာတယ်ဘယ်နဲ့ဖေးကြီးကနှင်ထုတ်ပလားနှင်ထုတ်ပြီနှင်ထုတ်တော့ကလေးငယ်လေးတွေနဲ့ဆင်းသွားရတောတာပါဖြစ်တဲ့အနာတပင်တစ်ဖေးကြီးပြောလိုက်တဲ့စကားဖခင်ရဲ့အဲတပည့်သားဖြစ်တဲ့အနာတပင်တစ်ဖေးကြီးရဲ့စကားကြားရတော့မနေနိုင်ဘူးနတ်ကလေးတွေနဲ့ဆင်းသွားနတ်လည်းကလေးရှိတယ်နော်မှတ်ထားပေါ့ဒါလည်းပြေသာနာဘာတွေနဲ့ဆင်းသွားလဲအဲတန်းငယ်သမီးငယ်လေးတွေနဲ့ဆင်းသွားဆင်းသွားပြီးတော့တရားနာပြေသာရင်မြို့ဆောင်နာသွားပြောတယ်အဲ့ဒါဘယ်နတ်ကိုသွားပြောတာမြို့ကိုစောင်းတဲ့မြို့ဆောင်နာမေနဲ့အကျွလုံးပြီးအနာတပင်တစ်ထေးကြီးကိုဒီစကားသွားပြောပြီးလို့နှင်ထုတ်ပါသည်အဲ့ဒါအနာတပင်တစ်ထေးကြီးပြန်ပြောပေးပါကျုပ်ဘိမှန်ပြက်ပါပြီနေစရာခက်နေပါပြီကလေးငယ်တွေနဲ့ဒုက္ခရောက်နေပါပြီဒါကြောင့်မြို့ဆောင်နာမေအနာတပင်တစ်ထေးကြီးကိုတောင်းပန်ပေးပါကျုပ်သင်ပဲလို့ပြောအနာတပင်တစ်ထေးကြီးသင်ဖျားကုတော်များနဲ့တန်ဃာတော်တွေကိုလှူလို့မွဲတာလို့ပြောတယ်အာတဲမိုက်တဲ့နကြည်စလောကထုထာအတုမရှိတဲ့မြတ်စွာဘုရားကိုလူတင်မကနတ်တီကတကြားတွေနတ်တွေပါဆင်းပြီးမြမာတွေပါဆင်းပြီးကိုယ်ဝင်နေတဲ့ဘုရားကိုတင်သွားပြီးတော့စော်ကားမိလေခြင်းဘုရားလူတဲ့ဒါနာကြီးပင်ဖြည့်စည်းလေခြင်းပြောရဘူးခေါ်လာတယ်ဘုရားကြီးတင်ပြကသိကြီးသင်ပြေကသိကြည့်တယ်မပြောရဘူးဆိုတော့မြို့ဆောင်နာကပြောမပြီးတော့တခါသတုမဟာရေတတရထဝီရုံကဝီရုပခကုဝေရနမင်းကြီးလေးပါထံသွားပြန်ရောပြိဿနမင်းကြီးလေးပါထံကိုသွားပြီးတော့နမင်းကြီးတို့ကျလုံးလို့ဇာမရှိလို့အနာရဘိနှထေးကြီးကိုတောင်းပန်ပေးပါပြန်နေခွင့်ပြုအောင်လုပ်ပေးကြပါနမင်းကြီးတို့သင်ပဲလို့ပြောတော့ဒီလိုဒီအကြောင်းပါပဲသူပြောတဲ့စကားနမင်းကြီးတွေပြောလိုက်တော့တဲ့မိုက်တဲ့နတ်ပဲတဲ့အပြစ်ကသိကြီးတို့မပြောရဘူးတို့မပြောရဘူးဆိုတော့ဟာအဲ့ဒီနတ်ကလေးလေးတွေပွေပြီးတော့တရားမင်းထံရောက်ပေးတာကြီးဘယ်ရောက်သွားပြန်တရားမင်းထံရောက်တယ်ဒီလိုတရားနာပိဿကကြီးတရားမင်းထံကိုရောက်သွားပြန်တော့လဲတရားမင်းကဒါနကိုတကယ်အားကိုးပြီးတော့ယုံကြည်စိတ်ချစွာနဲ့ဒေထိနဝိစီကိစ္စကွာတဲ့တောတာပံဖြစ်ပြီးအနာရဘိတစ်ထည်ကြီးတင်သွားပြောလို့မရတဲ့ပြင်ပြစ်စကားဟာတိတ်မှားပါသဖြင့်ငါကြားလည်းမပြောရဘူးမှန်လားပါတရားမင်းမပြောရလို့ရှိရင်နေရလည်းမရှိတော့ပါဘူးကလေးတွေနဲ့လည်းဒုက္ခဖြစ်နေပါပြီဒါကြောင့်တရားမင်းဒီတိုင်းဆိုရင်အသက်ရှင်ကြမယ်မဟုတ်ပါဘူးမင်းနတ်ကလည်းအသက်မရှိမှတဲ့ကြောင့်ကြောက်ဘူးလားပြိဿနောက်တရားမင်းကဟဲ့ဒီလိုလို့ငါအကြံပေးလိုက်ငါအကြံပေးလိုက်မယ်အနာရဘိမထေကြီးမှာပြန်မပေးတဲ့ချင်းငါထားတဲ့ကုံတွေထာမှာဆက်ရှိကလေးရှိခဲ့၎င်းနောက်ရေထဲမှာညှောသွားတဲ့ပစ္စည်းတွေကဆက်ရှိကလေးရှိခဲ့၎င်းနောက်ပိုင်ရှင်မရှိတဲ့ပစ္စည်းကဆက်ရှိကလေးရှိတယ်ပြေတာကြီးဆက်ရှိသုံးနေဘလောက်ပါလဲအာမေ136ပြောပြီးသားခုရက်ထိ36ကမတက်အေး78လေးလီ54ကလေးဘယ်လောက်တော့မြင်တာကြီးအဲ့ဒီ54ကလေးကိုပြန်ရအောင်တင်ပြီးဘန္ဒာဇိုးရောင်ဆောင်ပြီးတော့ဘန္ဒာဇိုးရောင်ဆောင်ပြီးတော့အနာရဘင်တစ်ထည်ကြီးအိမ်မှာသွားသွားပြီးတော့အဲ့ဒီ54ကလေးသောပစ္စည်းတွေကိုရအောင်သူ့ပန္တာဒိုက်မှာအချင်းကြီးဖြစ်နေတယ်ဘာမှမရှိဘူးပန္တာဒိုက်ကိုပြေစုံအောင်ပြန်လောက်ပြီးတော့မှငါပြောတဲ့အတိုင်းအဲ့ဒီအနာရဝင်တစ်ထည်ကြီးကိုတင်တောင်းပါရင်ပြန်နေခွင့်ရလိမ့်မယ်အဲ့ဒီကဲဆိုတရားမင်းအကြံပေးလိုက်တရားမင်းအကြံပေးတော့ပြန်သွားပြီနတ်သားပြန်သွားပြီးတော့ပန္တာဆိုးရောင်ဖန်ဆင်းပန္တာဆိုးရောင်ဖန်ဆင်းပြီးတော့အနာရဝင်တစ်ထည်ကြီးကုံတွေခြေထားလို့ပြန်မရတဲ့ပစ္စည်းဆက်ရှိကလေး၎င်းနောက်တရားနာပြိဿတမုတ်ရာမျောသွားတဲ့ပစ္စည်းကဆက်ရှိကလေးတန်ရှင်မရှိအချီးနှီးဖြစ်မဲ့ပစ္စည်းတွေကဆက်ရှိကလေးငါဆိုနဲ့လေးကလေးကိုရအောင်တရားနာပြိဿဖန်တီးပေးလိုက်ဖန်တီးပြီးဗန္ဒာလိုက်တည်းအကုန်ပြည့်ပြည့်တဲ့အချိန်ကြတော့မှသူဒီအနာရဝိတထေကြီးအပါကတထေကြီးတထေကြီး
အနာရဘုံတထဲကြီးကျွန်ုပ်ကိုမှတ်မိပါရဲ့လားကျွန်ုပ်ဒီတဲ့အိမ်၌လေးခုမြောက်သောတကားမှာစောင့်ရတဲ့နတ်ဖြစ်ပါတယ်တို့ဖြစ်ချင်းကြောင့်တင်တထဲကြီးအဒါနပြုတဲ့ကိစ္စကိုဖျက်ဆီးလို့ကျွန်ုပ်ဘိမ့်မှန်ပြီးပြဲ့၍တင်တထဲကြီးအိမ်မှထွက်သွားခဲ့ရပါတယ်ဒီလိုထွက်သွားခဲ့ရပါဖြင့်မျိုးဆောင်နတ်ကလည်းမတောင်းမှန်ရဲ့နမင်းကြီးလေးပါလည်းပြန်မပို့ရဲ့တကြမ်းမဲအကြံပေးချက်အရာဗန္ဒာဆိုးရောက်ဆောင်ရဲ့ကိုယ်လည်းများထမ်းမှဆက်ရှိကလေး၎င်းတော့ရေမှမျိုးသွားတဲ့ပစ္စည်းကဆက်ရှိကလေး၎င်းတော့ပိုင်စင်မရှိတဲ့ပစ္စည်းကမပိုင်စင်မရှိတဲ့ပစ္စည်းကကြောင်းမြန်ကြောင်းမြန်အဲ့နဲ့ကြောင်းပြုတဲ့ရှိတာပေါ့လေပိုင်ရှင်မရှိတဲ့ပစ္စည်းကဆက်ရှိကလေးဘောင်းဝါးစနဲ့လေကလေးကိုပန်းတာတိုက်ထဲမှာအကုန်ထည့်ပြီးပါပြီပြင်မမိတဲ့အပြစ်ကိုတရားမင်းကဒီတန်ကိုသင်ခံလို့ဆိုလို့ဒီတန်နဲ့အကုန်ခံပြုတ်လို့ပြီးပါသဖြင့်နေခွင့်ပေးတော်မူပါသထေမေကောင်းပြီဆိုပြီးတော့သူ့တကားသောနတ်ကိုအိမ်မှာပြန်ထားတယ်ပြေးသားကြီးသူ့ပြန်နေရရှာပါလားအိမ်ကထွက်ပြေးရတာဗာပြုတ်လို့ဒါနဖြစ်လို့ဒါမျိုးတရားနာမည်လေးပေးထားတာတူတူတုတ်တုတ်ပါတဲ့ဒါနကိုဖြက်ဗိမာန်ပြက်ပိဿဟိုနတ်တော်မှဒါနဖြက်ရင်ထွက်ပြေးရသေးတယ်နော်ပိဿကြီးဒါနဖြက်တော့နတ်တော်ထွက်မပြေးရဘူးလားထွက်ပြေးရတယ်ပိဿကျုပ်စကားကြီးကျယ်တယ်လည်းမအောင်ဘူးကျန်းကန်ကထုတ်ဟောတာပိဿဘယ်ကထုတ်ဟောတာတို့ကျန်းကန်ကထုတ်ဟောတာကြီးကျယ်တယ်လည်းမအောင်ဘူးနဲ့ခင်ဗျားတို့ကကြုတ်ဒီစကားမျိုးနတ်တောင်ထွက်ပြေးရတယ်ဆိုတော့ဘုန်းကြီးကဒါတော့တမန်သက်သက်လှူအောင်ပြောတာပါစကားလုံးထွားပါတယ်လို့ကြုတ်များလှတော်သားလို့တော့မအောင်မေးလိုက်ပါနဲ့ဗျာပိဿဘာသာတော့လှတော်သားလည်းစကားလုံးထွားတယ်ကျွတ်ကကျန်းကန်တိုင်းပြောတာပါထွားတာမဟုတ်ပါလှတော်သားစကားလုံးထွားပုံပြောရမယ်ဆိုရင်ဥပမာမပါပဲမပြောဘူးဥလတုံကြီးသူတို့ကဆေးတာမပေါက်ရဲဘူး။ဘယ်တော့ရဲမတော်တရားနာပြေတာ။သူတို့ကတကြီးဆေးတာတောက်လာတော့သူတို့ကလူတွေကပြောတယ်လှတော်သားတွေက။အလုံးလေးသူတို့ကတကြီးဆေးတာတောက်လာတာငါးချောက်ဝင်မှုတ်ကလေးခိုးချီလာတယ်တိုင်။ဥလတုံကအဲ့ဒီဆေးတာတောက်ရဲတော့ပြောလိုက်ရင်ပုံနဲ့ပတ်နဲ့ဥပမာမပါပဲမပြောဘူး။ဒီလိုတရားနာပြေတာဟိုကျွတ်တော့ကလည်းအစအတော့မသိဘူးပေါ့လှတော့ရွာနာကျွတ်တော့ရောက်သွားလှတော့ရွာကနေပြီးတော့ဝက်လက်ကိုချိုးရတယ်ရွှေဘူလန်းကျွတ်တော့ကဝက်လက်တရားဟောတော့ကြည်ကားနဲ့ဝက်လက်လန်းကောင်းရဲ့လားလို့မေးကြည့်လှတော့သားတွေကပြောတယ်ဝက်လက်လန်းကောင်းမကောင်းတော့မသိဘူးတဲ့ကိုတော်တို့ကားနဲ့အဲ့ဒီလန်းကစီးသွားရင်တဲ့အဲ့ဒီလန်းကကိုတော်တို့တော့ကြောက်ခင်းစားသွားတော့အစာကြီးတယ်အဲ့လန်းကြမ်းကြမ်းနဲ့မပြောဘူးကြောက်ခဲစားသွားအစာကြည့်ပြီတဲ့စကားပြောပြောပါလေဥပမာမပါပဲမပြောဘူးတပိတာတို့ကဝက်လက်ကမစည်းဘူးဗျာလေဘာပြုလို့တော့ညာလို့ဆိုတော့ဟာကားစည်းရတာခံမကြပါဘူးဗျာတဲ့နောက်ကနေဂလုံဂလုံနဲ့လမ်းတောင်းလို့လှဲ့ကြည့်ရေစီလဲတဲ့အဲကားမင်းမင်းတယ်မပြောဘူးလို့ဆိုမှရေစီလဲကလမ်းတောင်းတယ်တဲ့စကားပြောတဲ့နေရာတည်းနဲ့ဇက်ပြက်အောင်ပြောတဲ့လူလေးဗျာဇက်ပြက်တယ်ပြိတာဟိုဘက်ကဇက်ကနေဟောဒီဘက်ကပြာသူလာကြီးနှမ်းရိုးပုံကိုနှစ်ယောက်ထဲမိရှို့ပြီးတော့စကားပြောတာမိလှုံရဲ့၃ယောက်နားထောင်၄ယောက်နားထောင်နောက်၁၀ယောက်၅ယောက်190နဲ့ဟာပါတော့ဟာဆိုပြီးဝိုင်းလာတာသူတို့နှစ်ယောက်ပြောတဲ့စကားနားထောင်တော့ဇက်လူမရှိဘူးတကယ်ဇက်ပြက်အောင်ပြောတဲ့လှတော်သားကြီးလေတရားနာပြိတာသူတို့နားမှာပေါက်တော့ရွာဆိုတာရှိအဲ့ဒီပေါက်တော့ရမှာစာပြံမွဲကြီးကျက်သားတံပေါင်းနဲ့ကိုတော်ကြီးဆွမ်းကတ်ကျက်သားတံပေါင်းနဲ့ကတ်တော့ပြောတယ်အလိုလေးကွာလို့ဆိုတယ်အလိုလေးကသိပ်သုံးအလိုလေးကွာတဲ့စာပြံမွဲဆိုလို့သွားကြည့်ပါလက်ကတ်တော့ဖုန်းကြီးအေကုန်ကွာတဲ့ဖုန်းကြီးကျက်သားနဲ့ကတ်တာဒါဖုန်းကြီးအေတဲ့ကျန်ရဖမ်းမှန်စကားပြောတဲ့လူတွေဥပမာနဲ့ဖုန်းကြီးရယ်စားရကွာလို့ဝေသာလီပြီးဘလူးကြတယ်အယူကြတာပြောတာ
စကားပြောဥပမာမပါဘဲမပြောဘူးကျွတ်တော့မဲကြည့်တယ်ခင်ဗျားတို့ဥပမာမပါဘဲမပြောတတ်ဘူးလားလို့ဆိုတော့အိုးတပည့်တော်တို့ကဥပမာမပါဘဲပြောရလှင်းကြီးတို့စီးရတဲ့အတိုင်းပဲအဲဥပမာကပါလားဒီဆက်ဒီလာနာပြေသာဟိုသူတို့ရှိမှခင်ဗျားတို့ရှိလို့ခင်ဗျားတို့ကားစိတ်ကားပေါ်ရလားလို့ပြီးတော့အိုးကားပေါ်တာတော့ရေဟိုရေဝေါ်ထိုးနေတဲ့အတိုင်းပဲရေဝေါ်ထိုးတဲ့ဆိုတာမြင်ဘူးမှာပေါ့အသားတွေလက်သမားတွေရေပေါ်ထိုးတာဒီတိုင်းတဲ့တဲ့သွားတာမဟုတ်ဟောဒီလိုရှည်ထိုးနောက်ကားတွေပေါ်တာပြောရေပေါ်ထိုးနေတဲ့အတိုင်းပဲကားပေါ်တဲ့ထဲဖျားတဲ့တပည့်တော်တို့တော့အာတီဘီကမြန်တယ်ဆိုလို့စီးလိုက်တဲ့ဟုတ်သကိုဖျားတဲ့အာတီဘီကမြန်ပုံကိုပြောရရင်ရိုင်းဖယ်ကြီးဆောင်ဖက်လိုက်ရတဲ့အတိုင်းပဲတဲ့အဲကြီးလာဖက်လိုက်ဘူးတဲ့အတိုင်းဥပမာမပါတဲ့တစ်ခုမှမပြောဘူးဥပမာမပါပဲတခုမှမပြောဘူးဒီတဲ့စိုင်းတိုင်းကြီးကသူတို့အလှဖိတ်တော့အလှကိုလိုက်သွားပါတယ်တဲ့စိုင်းတိုင်းကြီးအလှကြက်သားဟင်းနဲ့တော့ကြွေးပါရဲ့တဲ့ဒါပေမဲ့ထမင်းမစားခင်ကြက်သားဟင်းထိုင်းရှိခိုးရသေးတယ်တဲ့ဘာပြုလို့တုံးလို့ဆိုတော့ကြက်ကကိုယ့်ရဲ့အသက်ကြီးနေလို့ကြက်ရင့်ရင့်လည်းမပြောဘူးတကယ်လူတွေပါဆိုမှဒီတဲ့စိုင်းတိုင်းကြီးကလူတွေကလည်းကွာတဲ့ကြမ်းရတာတဲ့ဘလူးအရက်တိုက်ထားတဲ့အတိုင်းပဲဘလူးအရက်တိုက်တယ်ဘယ်နဲ့လို့ဒါအပြင်ပိုချောင်းတော့ရှိအောင်တော့မလားလို့ဘလူးအရက်တိုက်ထားတဲ့အတိုင်းပဲနောက်တယောက်နဲ့တယောက်သူတို့စုံစည်းလို့စကားပြောကြတနေသားနဲ့မိတ်ဆွေချင်းပေါ့လေဘယ်နဲ့လို့ဟဲ့မင်းတို့စီစီဝါရေးကြီးဝါရေးတဲ့ဘယ်နဲ့တို့ဟာတဲ့စီဝါရေးကြီးဝါရေးတော့ကွာတဲ့ဝလုံးကောင်းနဲ့ဆင်တိုးတဲ့အတိုင်းပဲအဲဘေးသားကြီးဝလုံးကောင်းနဲ့ဆင်တို့ရစီးပွားရေးကြကြတယ်မပြောဘူးလို့စကားပြောလိုက်တရလွန်ကြီးအေးကွာတဲ့စီးပွားရေးကထားပါတော့အလုတ်ကန်လေးရောဟာတဲ့ငါလူရေးတဲ့အလုတ်ကန်လည်းမမင်းနဲ့ဟာတဲ့ရှိတဲ့အလုတ်ဖီးလုတ်လဲတနေ့တခြားစားအိုးကကြီးလာတော့ဘယ်ဆိုလူတွေမှန်းကိုမသိတာမယုံရင်ရွှေဘုလားမရောက်တဲ့ခါမေးကြည့်ဒီထက်တရားနာပြေတာမင်းတို့ရှိသမဝါယမဆိုင်ကအထယ်လေးပါလေထုတ်ပေးရလားတဲ့အထယ်ထုတ်ပေးမပေးတော့မမေးနဲ့ဟေးတဲ့ကိုမိမကိုလေးထန်းဆောင်ရကြည့်တော့မှကြောက်လို့အထယ်မပေးမပေးဘူးမပြောဘူးမိမလေးထန်းဆောင်ရအတော်ကွာကြတဲ့လူတွေလှတော်သားကြောင့်ပြောတယ်ကုံမှာမဟုတ်ပါဘူးကုံမသိတခုလောက်တော့ပြောအောင်မယ်ဟုတ်တယ်ဟောတော့ကခြိပါသားနဲ့ပခန်းသားဆိုတာကျွတ်တို့ရာဇဝင်မှကြားဘူးပခန်းသားများစကားကတ်ကိုးပုံတော့ကြည့်လေပခန်းသားကလှတော့လာပြိုင်မဲ့အကြောင်းအထိကျုပ်ဆက်ပြောပါပခန်းသားတွေကကျွတ်တို့ဗကံကလူတွေနဲ့ဖျားချင်းတကိုးပြိုင်တယ်ပခန်းမှာကျွတ်တို့စီလူရှင်ဖျားဆိုတာရှိနရပတိစီသူမင်းကိုတရားဆက်တရခံအစ်စ်လက်လေးလေးဟောလောက်ရှိရဖျားကိုတော်များလေးကျုပ်အနေကစားတင်မှုသင်မောဆင်းလုံးနဲ့သွားပင့်ကြတော့အဲ့ဒီမှာကျုပ်ကိုယ်တိုင်လက်ဝါးပေါ်တင်ဖူးခဲ့ရဒါပေမဲ့တရားနာပြေးသားဖယားကတကိုးကြီးတဲ့လက်လေးသက်ပြင်မဲ့အရင်တုန်းကအဲ့ဒီဖယားကိုကျွတ်တို့ရွှေပိတ်တာအချိန်40လောက်နဲ့ဖယားလူခိုးဘူးတယ်ဖယားလူချင်လို့မဟုတ်ပါဘူးရွှေလူချင်လို့ခိုးတာနောက်ဖယားလေးကတော့အဲ့ဒီနွားချောင်းသားတွေပြန်ရတော့အခုပြန်မုန်းမှန်ထားတဲ့14ပိတ်ခွဲလောက်ရှိပြီအဲ့ဒီတုန်းကအခုတော့များနေရောပေါ့အခုတော့တရားနာပြေးတာဟိုမိခံတက်တာကြီးတော့16ချက်လောက်ခကောဘက16ချက်တယောက်ချောင်းစီကင်ခိုင်းဒီခါပြောက်ရင်လည်း16ချက်ကလုံးထောင်နေဖို့ရှိဘယ်လိုမှဖွင့်မရအောင်ကျွတ်တို့တရားလောက်ရှိတယ်မလို့လည်းမရဘူးလူစိတ်30ဝိုင်းမှရတဲ့ကိစ္စကြီးအခုတော့အဲ့ဒီထဲမှာထည့်ထားရဘုရားတောင်တော့ခါရတယ်ဘဝကျွတ်တို့တိုင်းပြည်ဒါတောင်ချမ်းသာဘူးလို့ဆိုရနော်ဘုရားသခိုးတွေလည်းပေါ်ရတဲ့ဗမာပြည်ကျွတ်တို့ပဲများမယက်ကိုတော်ကြီးခိုးသွားပြီးမိမလုတဲ့လူကပလိတ်တရင်နဲ့လိုက်လာတော့ရဲရရှိရတရင်နဲ့လိုက်လာတော့တရားနာပြေးသားဖယားကိုခေါင်းမှုချုပ်ပြီးတက်နေပေးဘယ်လောက်ဆိုးလုံးဘုဒ္ဓကိုင်းသိပြီသေခြင်းဆိုးနဲ့တော့သေးကုန်တော့အဲ့ဒါရဲကမေးတယ်အဲ့ဒါဘသူတို့လို့ဆိုတော့ဒါကျုပ်လင်လားနေမကောင်းလို့ပါအဲကောင်းသေးလားဖယားသူ့လင်လို့ရတော်တရားရှိဘယ်လောက်တရားဆွဲလိုက်
ဟောက်သားတော့ဆိုးတယ်မိမ့်မတယ်ဒါကြောင့်ဘုရားတခိုးတွေပေါ်တယ်အဲ့ဒီအခုအဲ့ဒီစီသူရှင်ဘုရားကလေတရားနာပြီးသားဘုရားကသာလက်လေးသိပကံကတပ်ပြင်းညို့ဘုရားကိုတော်မြတ်ကြီးနဲ့ဟောတကူးချင်းပြိုင်မလဲဗျဘုရားကပြိုင်တာမဟုတ်ဘူးလူတွေကပြိုင်တာအဲ့မလဲဗျဘုရားကပြိုင်တာမဟုတ်ဘူးလူတွေကပြိုင်တာလူလူချင်းပြိုင်ကြည့်လေပကံကလူတွေကဘာပြောလို့နဗေလေးနဲ့ဟေးတို့ကကျုံသုံးတန်ဝိုင်းနဲ့ပကံတိုင်းလားကွာနဗေနဲ့ဒီတော့ပခန်းသားကလည်းမခံဘူးဟေးတို့ကလည်းငရုတ်တဝိထောင်မခံပါကွာပကံကပြောတယ်မင်းတို့စကားမဆက်ဘူးတဲ့တို့ကနဗေနဲ့ကျုံသုံးတန်ဝိုင်းပကံတိုင်းနဗေလေးနဲ့တဲ့မင်းတို့ကငရုတ်တဝိထောင်မခံသားဆိုတော့မဆက်ဘူးတဲ့ပခန်းသားကလည်းသကဒတ်ဆိုတော့မဆက်ရင်လည်းအဲ့ဒီငရုတ်ချွေးသို့ဒီမင်းတို့မျက်စီတဲ့ခတ်ကြည့်ပါလားတဲ့။ဒီလောက်ကကိုးတယ်ပခန်းသား။နောက်ဟဲ့ဖျားပွဲအစီပြိုင်မယ်ကွာ။ဖျားပွဲအစီပြိုင်မယ်ကွာဆိုတော့တရားနာပြေးတာအဲ့ဒီပခန်းကစပြော။ဟဲ့တို့ပခန်းစီသူရှင်ကတဲ့ဖျားပွဲလာတာလူမပြောနဲ့ကွာနဲ့ခွေးကြီးကိုအကောင်900ကွာ။အိုင်ခွေးနဲ့စပြ။ဒီတော့ပကံကနောက်ပြောဆိုတော့နိုင်မှာပေါ့ဗျာပေါ့ဦးနဲ့ရှင်ရှင်ဘူးသည်အကြီးပြိုင်တာလို့ပေါ့။ဘာပြောတော့ပကံကဟေးမင်းတို့ပကံစီသူရှင်ဘုရားကခွေးကြီးအကောင်900ဟောတို့ပကံတပ်ပြင်းညို့ဘုရားကြီးကဘုရားဝဲလာတာလူမပြောနဲ့ခွေးကြီးကိုအကောင်1000กว่าပကံကဘယ်လောက်နိုင်သွားပကံကဘယ်လောက်ရှုံးတော့အဲ့ဒါခင်ဗျားတို့အနေနဲ့သာရှုံးနေတာပကံစကားနားထောင်ကြည့်ဟေ့တို့ကခွေးကြီးအကောင်900ဆိုတာငါလူတို့ဟောကုန်းချခမ်းမလို့ပြောနေမှာခွေးကြီးခွေးနဲ့ခွေးချခွေးပင်ဟော်တွေမပါသေးဘူးဒါကြောင့်ရှုံးရကနိုင်အောင်ပြောအဲ့ဒီပခန်းသားတွေကခုခေတ်ထဲမှာလှတော်သားအပြုံးထွားတယ်ဆိုလို့လားပြိုင်တယ်ဗျပြိုင်တော့လှတော်ရွာပေါက်ကလေးလေးတွေ့ဟဲ့ကလေးအားလုံးညမင်းပဲရွာသားတုတ်လှတော်သားပါခဲ့ဒီပြီတော့လာတော့သားရှာနေကောင်လာခဲ့မင်းဘိုက်ကိုဖောက်စားဘိုက်ဖောက်စားမယ်ဆိုတော့ကလေးလေးကပြောတယ်ဗျာတဲ့စားခြင်းဘိုက်တော့မဖောက်ပါနဲ့တဲ့ခင်ဗျားတို့ကြုတ်ယူကျွေးပါမယ်အဲ့ပြီးရောလူကြီးနဲ့ပြောခဲ့ရောကလေးနဲ့ပြန်ပြေးခဲ့ရဒါကြောင့်တရားနာပြေးတာကြုတ်လည်းပဲဒါနဖြစ်စည်းတာလူမပြောနဲ့နတ်တောင်ထွက်ပြေးရတဲ့ဆိုတော့အလူကံဖုံးကြီးမို့ငွေရအောင်ဆွေးဆောင်ဟောတာပါသကလုံးထွားတယ်လို့လှတော်သားလူလည်းမထင်လိုက်ကြပါနဲ့တီးပြန်ရောက်ပြီးကျုပ်စကားခမည်းတော်လည်းလိုက်နာထောင်နေတာပဲကျုပ်ကလည်းအလူတန်တွေမရှိကိုစကားမမှတ်ဖဲနဲ့ရှောက်ပြောမိုးလင်းပြီးမှမဟုတ်ကန်ဖြတ်ကြအောင်စို့ရှေ့ပိုင်းတရားပါတဲ့အခုဒါနကိုဖြတ်ပါတယ်လို့ကြိမ့်သာသူများလူနေတဲ့ဒါနကိုဖျက်ဆီးတဲ့ခုနကတရားနာပိသနတ်ဗိမာန်ပြက်ပြီးတော့ထွက်မပြေးရဘူးလားပိသအခုတော့ပြန်ရောက်ပါလားဒါကြောင့်နတ်တောင်ဒီလိုခံရရင်လူတွေဟာသူများလူတဲ့ဒါနဖျက်ဆီးသင့်လားမဖျက်ဆီးသင့်ဘူးလားပိသကဲမဖျက်ဆီးသင့်လို့ရှိရင်လက်ပညာဗျာနော်လေးမျိုးပြောမယ်နားထောင်ကြည့်စားနောက်ကလက်ချိုးပြီးဆိုကြဗျာလူတဲ့ပုဂ္ဂိုလ်လေးမျိုးပြောမလို့ကိုယ်တိုင်လည်းလှူသည်သူများကိုလည်းအလှခိုင်းသည်ကိုယ်တိုင်တော့လှူသည်သူများကိုတော့အလှမခိုင်းပါသူများကိုတော့အလှခိုင်းသည်ကိုယ်တိုင်တော့မလှူပါကိုယ်တိုင်လည်းမလှူပါသူများကိုလည်းအလှမခိုင်းပါဘယ်နှမျိုးတို့နံပါတ်1လူမျိုးကိုကျုပ်စပြောမယ်ကိုယ်တိုင်လည်းလှူတယ်သူများလည်းခိုင်းအဲ့ဒီပုံကိုကြတော့ကိုယ်တိုင်လှူလို့လည်းပစ္စည်းချမ်းသာသူများအလှခိုင်းလို့လည်းသာသမီချွေရန်ပေါ်တယ်စားမဲ့လူတွေလည်းများစွာရှိကျွေးစရာပစ္စည်းတွေလည်းရှိလောကပျော်စရာကြီးပေါ့အချွေရန်တွေလည်းပေါ်တယ်ပစ္စည်းလည်းချမ်းသာတယ်ခိုင်းစရာလည်းရှိတယ်မစားမဲ့လူတွေလည်းရှိတယ်ကျွေးနိုင်တဲ့ပစ္စည်းတွေကလည်းပေါ်တယ်အကောင်းဆုံးအကောင်းဆုံးလောကပျော်စရာကြီးပေါ့နံပါတ်1အကောင်းဆုံးလူမျိုးလို့မှတ်ခဲ့နံပါတ်2ကျတော့ကိုယ်တိုင်တော့လှူတယ်သူများမခိုင်းဘူးသူကြတဲ့ဟမ်းကြဘူးကိုယ်တိုင်လှူလို့ပစ္စည်းတော့ချမ်းသာပါရဲ့တန်တကားကြီးပိတ်လို့တိုက်ကြီးနဲ့
သူများအလူမခိုင်းလို့သသမီးအချွေရံကတယောက်မှမရှိလင်မယားနှစ်ယောက်သေးတစီချောင်းမှတောင်ကြောက်ရရှိဘူးနှစ်ယောက်သေးအိမ်ဆွဲလဲမရှိဘူးကို့သသမီးမရှိလို့သသမီးရခြင်းတာညောင်ပင်အောက်သွားသွားသားစုခဏခဏတောင်ကံကောင်းလို့ညောင်ကိုင်းပြီးမသေးဘူးရဘူးကို့မရတော့သူများသသမီးခေါ်မွေးစားကို့လက်ထဲတုန်းကမာတာထောင်လို့ကို့လက်ထဲကျရှူနာရှိုက်ကိုသူများမခိုင်းခဲ့လို့ချွေရမရှိဘူးဒီထဲပတ်စံတက်နေလို့ဆေးတိုက်ဖို့ပေတာပဲဟမ်ကြဘူးနော်ကိုယ်တိုင်လှူလို့ချမ်းသာတယ်သူများမခိုင်းလို့ချွေရမရှိဘူးနံပါတ်3ကြတော့သူများတော့အလှခိုင်းမှရကိုယ်တိုင်မလှူဘူးသူများအလှခိုင်းလို့သာသမီးချွေရနေကြတော့ပေါ်ပါရဲ့ကိုယ်တိုင်မလှူလို့စားစရာကမရှိစားစရာမရှိလို့မွဲပါတဲ့ဆိုမှဒီသာသမီးတွေကတဖြုတ်ဖြုတ်ပဲလမ်းကြားပြစ်ထားလို့မှမသေးဘူးမာတာထောင်အကျိုးပဲသူများခိုင်းလို့သာသမီပေါ်တယ်ကိုယ်တိုင်မလှူလို့စားစရာမရှိကိုယ်ဌာနကိုမသိတော့ကလေးတွေကျိန်စေဘယ်တော့တည်ရင်းစုံနဲ့ကိုယ်ကမစားလေဒီမှာလို့ဘုံတည်ရင်းစုံလေးက30လုံးတော့ကိုယ်စားရဲဟာမကြဘူးတော့အပြစ်မတင်နဲ့တော့သူများခိုင်းတယ်လို့သာသမီတော့ပေါ်တယ်ကိုယ်တိုင်မလှူပဲလို့စားစရာကမရှိဌာနမညီမြတော့လဲဟာမကြကြဘူးဘောနံပါတ်3အဲ့ဒါဟောနံပါတ်4ကြပူဆိုးသွားပြီကိုယ်တိုင်လည်းမလှူဘူးသူများလည်းမခိုင်းဘူးကိုယ်တိုင်မလှူလို့လည်းပျက်စီးမချမ်းသာဘူးသူများမခိုင်းလို့လည်းချွေရမရှိဘူးအထီးကြံဘဝနဲ့အဲ့ဒါဒီဘယ်မှာများများပေါ်တယ်ဆိုကျွတ်တုမန္တလေးမဟာမြတ်မြို့ကြီးဘုရားကြီးမြောက်မုံမှာချွင်ချွင်ခေါက်ဆိုတာတို့အဲ့ဒါနံပါတ်4နံပါတ်4အဆိုးဆုံးပေါ့တန်ပြေသာကြီးလှူတဲ့ပုဂ္ဂိုလ်၄မျိုးပြောရအောင်ပြေသာကြီးနံပါတ်1ရက်2ရက်3ရက်4ရက်ဘယ်နံပါတ်ကြိုက်တုံးမျိုးမပြောတဲ့လူတွေနံပါတ်လေးမြမှန်းပြေသာကြီးတရနှစ်ရသုံးရလေးရဘယ်နံပါတ်ကြိုက်တုံးမျိုးလူလေတွေအကောင်းဆုံးရွေးကြိုက်နံပါတ်1နံပါတ်1ကြိုက်လို့ရှိရင်တော့နံပါတ်1နဲ့တူအောင်လုပ်ရလိမ့်မယ်လက်တစ်ဖက်ကအိတ်ထောင်နဲ့နှိုင်းကိုယ်တိုင်လှူဖို့ကျန်တဲ့လက်တစ်ဖက်ကလည်းဘေးလူထားမပြစ်ခဲနဲ့လာဟိုသပွဲသွားလူကြီးကြဆိုခိုင်းဒီတရားကျုပ်အတွက်တော့အတော်ကွက်ဝင်တဲ့တရားခင်ဗျားကိုတော်မြတ်ကဇတိလငါဟောထားတယ်မမင်းဒီတရားဟောပြီးတော့အလူခံစားလို့တော့လည်းဟောထားခဲ့သလားတော့မသိဘူးတကယ်တော့ပိဿကျုပ်လုံးချဟောတယ်မထင်နဲ့ဓမ္မပဒဘီလာလဗရကမှာဖះဟောပါတယ်ဗျာအဲ့ဒါဇတ်ထုတ်ရှိတယ်ပိဿဟိုစူပါဟိုက်မှာမိုက်မောင်တွေစဲကြောင်လက်သဲဆိုတာအဲ့ဒီဇာလန်းမျိုးเนาะဒါဖြတ်ထိုးလေးပြောတာကဲနံပါတ်1ကြရင်နံပါတ်1နဲ့တူအောင်လုပ်ကြကိုယ်တိုင်လည်းလူသူများလည်းခိုင်းပါဗျာနောက်ဆုံးကြလည်းဖြစ်ပါတယ်အိတ်သွန်ဖာမောက်ပေါ့အိတ်ထောင်နဲ့နှိုက်လိုက်လို့ရာတံပါလာလဲအံ့မနေပါနဲ့ဘရုမတေဝကြီးကြည့်ရင်ခင်ဗျားတို့သိလောက်ပါတယ်ဘရုမတေဝကြီးကြာပန်းလှူတယ်ပြည့်စေကဗုဒ္ဓါကိုကြာပန်းလှူလိုက်တဲ့ပထမကြာပန်းလှူပြီးတော့တရားနာပေးတာဟိုကအလှခမ်းယူသွားโอ้เนจาบ้านนี่ตู่บ่ลุบโผโดนน่ะมาผิดผู้เลยเปียนอยู่มาอ่ะเดบรมดิวีอลองอ่ะเปียนอยู่เปียนอยู่พี่เฮ้หลู่ร้อนเนี่ยอลูคันเนี่ยเปียนอยู่ร้อนเนี่ยเป้ดาเว้ยหลู่พี่ซาจี้เปียนอยู่โหลก้าวมาผู้ลีฮอนอกตะกาถ่าหลู่ถ่าหลู่เดบริษัทเอ้าแล้วบรมดิวีมีพญาจี้ผิดတော့ปฐมาซ้องหลู่ไล่ชิ้นจ้ะบรมจาวินเนี่ยก็ยะเตจี้ตะมีผิดหลู่บะยิงก้าวลาซ้อฉิ่งคามานั้นหน่อเดวินเนี่ยฉีบัวออกก็จาวินนี่คันเนี่ยปฐมาหลู่หลู่ဥပစေတနာပေါ့နောက်သူ့အလကားပါပဲလေဆိုပြီးပြန်းယူလိုက်လို့တန်း900ဖွာတာကိုမိဖုရားတွေတိုက်ပြီးအတွက်ထွက်သွားရတဲ့အချိန်ကြတော့လေဟောမုံစစေတနာလှူပြီးသားပြန်းယူလို့တရားနာပိသကြာပွင့်မခံတော့ဘူးလေပြုနောက်တန်း900ကမိဖုရားတွေကြုတ်ထဲထည့်ပြီးလွတ်လိုက်တော့ဘယင်းကြီးရေချိုးတော့ညှိလို့ကြာတစိတ်ခန့်ထားတာကဒီသားများသည်ဘရုံမဒေဝီနဲ့ပင်မင်းကြီးရဲ့ရင်သွေးဖြစ်သည်ဆိုတာတွေ့ရလို့ဝမ်းမြောက်ဝမ်းသာဘရုံမဒေဝီမိဖုရားကြီးကိုပြန်ခေါ်လိုက်တော့ဟောကြာဖွင့်နေလားခံမြန်တယ်အဲ့ဒါပြန်ပြီးထလူတာကိုစေတနာသုံးတာနော်ဒီမပြေသားကြီးဟိုပြန်လူတော့အလဲစေတနာပြတ်တော့ကြာဖွင့်ခံသေးရဲ့လားထွက်တောင်ပြေးရတယ်နန်းတော်ကမိဖုရားကြီးဒါကြောင့်လူပြီးသားများပြန်မယူနဲ့ခင်ဗျားတို့ကအောင်းမြင့်မှာမနေ့ကလှူတာတပည့်တော်တို့ပြန်မယူပါဘူးခင်ဗျာလို့အဲ့ဒါပြောတာမဟုတ်ဘူးအိတ်ထောင်နဲ့ငါးကြက်တန်လိုက်တာအစိတ်တန်ကြီးပါလာတော့ဒီမှာအစိတ်တန်ပါလာတော့ငါးကြက်လှူပြီး20ပြားယူသွားတာ
ဘုန်းကြီးဘာတွေလျှောက်ပြောတော့မအောင်မင်းနဲ့ဒီနေ့နောက်ဆုံးညအများကြီးရအောင်ပြောရတာဟုတ်တယ်တချို့ကအိတ်ထောင်နဲ့အစိတ်တန်ထုတ်လိုက်တယ်လေအစိတ်တန်ပါလာတယ်လှူတာကငါးကြက်ဆိုတော့ငါးကြက်လှူပြီးတော့20ပြန်ပြန်ယူသွားတယ်ဘယ်လိုမှဒီသတိပြုဘော။ကန်ခစ်တရဆိုင်လို့ဟာပတိုင်းပြေးမယ်ဗျာအားကြားနေရော့ဒီနေ့တော့အတော်လေးလည်းမရသွားပါနဲ့နောက်ပိုင်းလည်းတရားနာပြည့်တတ်နောက်ဆုံးညဆိုတော့ပဝါလေးပါလေးမပါရင်လည်းအိမ်ပြန်ယူထားကြအောင်ပေါ့ခေါ်ရလိမ့်မယ်ဒီနေ့နောက်ဆုံးညဆိုတော့ဒါကြောင့်အဘဘာရိနာမမေ့မလှည့်ရော့မပေါ့မဆားတော့တတိယဖြင့်တံပါရိထအကောင်းဆုံးဇတ်တော်ကြီးမဟောခင်မိမိတို့တတ်ဆွမ်းသမျှလွယ်လင့်တကူပါလာလို့ရှိရင်ဖြင့်နံပါတ်၁ကိုရအောင်ယူ၍အလဲစေရနာပြတ်တဲ့ဘရုံမဒေဝီဘက်မလှဲ့ကြဘဲနဲ့အိတ်ထောင်နဲ့နှိုက်လိုက်တော့ခါပါသမျှမအမ်းမဲနဲ့မဲလမ်းအလှကဘုံကြီးဆိုတော့လေကျိုးစားပြီးတော့လူတန်းနိုင်ကြပါစေကုန်သတည်း